အားလုံးပဲမင်္ဂလာပါ Python ဟာတခြား programming language တွေထက်အားသာတဲ့အချက်တစ်ချက်ကသူ့မှာယူသုံးလို့ရတဲ့ package တွေ library တွေအများကြီးရှိတာပဲဖြစ်တယ် package နဲ့ library ဆိုတာဘာလဲမပြောခင်မှာအရင်ဆုံး module ဆိုတာဘာလဲဆိုတာပြောပြမယ် module ဆိုတာတခြား Python program တွေကနေခေါ်သုံးလို့ရတဲ့ function တွေglobal variable တွေပါတဲ့ Python file တစ် file ပဲဖြစ်တယ် module တွေစုစည်းထားတာကိုကျွန်တော်တို့ package လို့ခေါ်တယ် package ထဲမှာ Python file တွေအများကြီးပါတယ်နောက်ပြီးတော့ package တွေစုစည်းထားတာကို library လို့ခေါ်တယ်အကယ်၍ library တွေစုစည်းထားရင်တော့ framework လို့ခေါ်တယ်ဒါတွေက computer programming မှာအသုံးပြုလို့ရှိတဲ့အခေါ်တွေနဲ့သူတို့ရဲ့အဓိပ္ပာယ်တွေပဲဖြစ်တယ် Python မှာ package တွေအသုံးပြုရမယ်ဆိုရင်အရင်ဆုံးအသုံးပြုနေတဲ့ package ကို install လုပ်ပေးရတယ် package ကို install လုပ်တဲ့အခါမှာ pip ဆိုတဲ့ command ကိုအသုံးပြုရတယ် pip ကိုကျွန်တော်တို့ package manager လို့ခေါ်တယ် pip ကိုသုံးမယ်ဆိုရင် terminal ထဲမှာ pip install ဆိုပြီးတော့သူ့ရဲ့နောက်မှာ package နဲ့ထည့်ပေးရတယ် uninstall လုပ်ချင်တယ်ဆိုလို့ရှိရင်တော့ pip uninstall ဆိုပြီးတော့သူ့ရဲ့နောက်မှာ uninstall လုပ်ချင်တဲ့ package ကိုထည့်ပေးရတယ်အခုလိုမျိုးကျွန်တော်တို့သုံးရတယ် nmap ကိုအသုံးမပြုခင်မှာအရင်ဆုံး Pyfiglet ဆိုတဲ့ package ကိုသုံးကြည့်မယ်ဒီ package ကကျွန်တော်တို့ print ထုတ်လိုက်တဲ့ string ကို art font အနေနဲ့ပြောင်းပေးတဲ့ package ဖြစ်တယ်ဥပမာဆိုရင်ဒီ website ထဲမှာအခုဒီမှာတွေ့ရတဲ့စလုံးပုံစံတွေကို Pyfiglet လို့ခေါ်တယ်အခုကျွန်တော်တို့သုံးပြမဲ့ package ကအခုလို Pyfiglet ကိုပြောင်းပေးတဲ့ package ဖြစ်တယ် Okay Pyfiglet package ကိုသုံးကြည့်မယ်ဒါကြောင့်မလို့ pip command နဲ့သုံးနေတဲ့ package ကိုအရင်ဆုံး install လုပ်လိုက်မယ် pip install Pyfiglet install လုပ်ပြီးသွားပြီဒါဆိုရင် Python program စရေးမယ် file နာမည်ကို nmap tutorial လို့ပေးလိုက်မယ် Python အတွက် install လုပ်ထားတဲ့ package ကိုကုတ်ထဲမှာခေါ်သုံးခြင်းရင်အရင်ဆုံး import statement ရေးပေးရတယ် import ပြီးတော့သူ့ရဲ့နောက်မှာသုံးခြင်းတဲ့ package နာမည်ကိုရေးပေးရတယ်ဒါကြောင့်မလို့ import Pyfiglet ပြီးရင် variable တစ်ခုသုံးလိုက်မယ် banner equal Pyfiglet ထဲမှာ Pyfiglet format ဆိုတဲ့ function ပါတယ်အဲ့ function ကိုကျွန်တော်တို့သုံးမယ်ဒါကြောင့်မလို့ Pyfiglet Pyfiglet format လက်သေးဝင်စာ double quote ဖွင့်ဒီ double quote ထဲမှာ Pyfiglet ပြောင်းခြင်းနဲ့စာသားရေးပေးရတယ်နမူနာနဲ့ hack လို့ရေးလိုက်မယ်ပြီးရင်သူ့ရဲ့နောက်မှာ comma font equal ဆိုပြီးတော့ပြောင်းခြင်းနဲ့ art font style ရဲ့နာမည်ကိုရေးပေးရတယ်အခုနမူနာအနေနဲ့ slant ဆိုတဲ့ art font ကိုသုံးကြည့်မယ်ဒီ comma font equal ဆိုတဲ့အပိုင်းကမထည့်လေးရတယ်အကယ်မထည့်ဘူးဆိုလို့ရှိရင်တော့ default font ကိုသုံးပြီးတော့ Pyfiglet ပြောင်းပေးမှာဖြစ်တယ်နောက်ကြောင့် Pyfiglet ကို print လုပ်လိုက်မယ် print banner Okay လက်ရှိအချိန်တွေကိုကျွန်တော် save လုပ်ပြီး run ကြည့်လိုက်မယ်run လိုက်တဲ့အခါမှာအခုမြင်ရတဲ့ art font က Pyfiglet ပဲဖြစ်တယ်ဒါကတော့ Pyfiglet package ကိုကျွန်တော်တို့သုံးကြည့်တာပဲဖြစ်တယ် Okay နောက်ထပ်ကျွန်တော်ပြောပြမှာ nmap အကြောင်းပဲဖြစ်တယ် nmap ကို network mapper လို့ခေါ်တယ် network ထဲက port တွေကို scan လုပ်တဲ့အခါမှာပြီးတော့ network ထဲကလုံခြုံရေးဆိုင်ရာအားနည်းချက်တွေကိုရှာဖွေစစ်ဆေးတဲ့အခါမှာအသုံးပြုတဲ့ package တစ်ခုဖြစ်တယ်အဲ့တော့ port ပါလဲဆိုတာကိုအရင်ပြောပြမယ် network တစ်ခုကိုချိတ်ဆက်ထားတဲ့ device တွေမှာ IP address တွေရှိတယ်ဒီ IP address တွေကနေ server ကိုချိတ်ဆက်ပြီးတော့အချက်အလက်တွေပို့တဲ့အခါမှာပို့မဲ့နေရာကိုသူရောက်ချင်တယ်လို့ရောက်သွားတာမဟုတ်ဘူးဥပမာဆိုရင် email request ဆိုလို့ရှိရင် email နဲ့သက်ဆိုင်တဲ့နေရာကိုပဲရောက်တယ်ပြီးတော့ email service တွေအလုပ်လုပ်တယ်အဲ့လိုပဲ website တစ်ခုကနေ register လုပ်လိုက်တာပဲဖြစ်ဖြစ်ဥပမာ Facebook ကြည့်တာပဲဖြစ်ဖြစ် website တစ်ခုနဲ့သက်ဆိုင်တဲ့ request တစ်ခုလုပ်လိုက်တယ်ဆိုလို့ရှိရင် server က website နဲ့သက်ဆိုင်တဲ့အလုပ်ပဲလုပ်တယ်အဲ့လိုသက်ဆိုင်တဲ့အလုပ်တွေလုပ်ဖို့ server မှာ port တွေသတ်မှတ်ပေးထားတယ်ဥပမာဆိုရင် HTTP ဆိုရင် port 80 HTTPS ဆိုရင် port 443 FTP ဆိုရင် port 20 နဲ့ 21 FTP ဆိုတာ file တွေကိုတနေရာနဲ့တနေရာ transfer လုပ်တဲ့အခါမှာအသုံးပြုတဲ့ protocol ဖြစ်တယ်နောက်ပြီးတော့ SMTP ဆိုလို့ရှိရင် port 25 SMTP ဆိုတာ email အတွက်အသုံးပြုတဲ့ protocol SSH ဆိုရင် port 22 SSH ဆိုတာ remote access အတွက်အသုံးပြုတဲ့ protocol စသဖြင့်ပေါ့နော်အခုလို network ထဲမှာသက်ဆိုင်ရာအချက်အလက်တွေပို့ဖို့အတွက်သတ်မှတ်ထားတဲ့နံပါတ်တွေကို port လို့ခေါ်တယ်
ဒီ port number တွေက65535ဒီသတ်မှတ်ပြီးတော့အသုံးပြုနိုင်တယ် network တစ်ခုထဲမှာ device တစ်ခုကနေအချက်လက်တွေပို့တဲ့အခါမှာ TCP/IP ကိုအသုံးပြုပြီးတော့ပို့တယ်အဲ့လိုပို့လိုက်တဲ့အခါမှာ IP address အပြင် port number ပါတယ်ဒါကြောင့်မို့ network တစ်ခုမှာ port number တွေကလိုသလောက်ပဲဖွင့်ထားပြီးမလိုတဲ့ port တွေဆိုလို့ရှိရင်ပိတ်ထားလေးရှိတယ်တချို့ server တွေမှာဆိုရင်မလိုတဲ့ port တွေကို firewall ကနေ block ထားတာမျိုးလည်းရှိတယ်အကယ်မလိုအပ်တဲ့ port တွေပွင့်နေတယ်ဆိုလို့ရှိရင် hacker တွေကအဲ့ဒီပွင့်နေတဲ့ port တွေကနေ server ကို attack လုပ်နိုင်တယ်ဒါကတော့ port အကြောင်းဖြစ်တယ်အခုကျွန်တော်ပြောပြမယ် nmap ဆိုတာ network ထဲက port တွေကို scan လုပ်လို့ရတဲ့ package ဖြစ်တယ် nmap ကို Python ထဲမှာကိုရေးပြီးတော့မသုံးချင်ဘူးဆိုရင် nmap software ကို download ချပြီးတော့လည်းအခမဲ့သုံးလို့ရတယ် nmap software ကို download ချမယ်ဆိုရင်ဒီနေရာကနေ download ချလို့ရတယ်အခုကျွန်တော်ကဒီ software ကို download ချပြီးတော့သုံးမှာမဟုတ်ဘူး Python program ရေးပြီးတော့သုံးမှာဖြစ်တယ် nmap နဲ့ပတ်သက်တဲ့ Python program တစ်ခုရေးတော့မယ်ဆိုရင် terminal ထဲမှာ nmap ကို install လုပ်ပေးရမယ်ပြီးတော့ Python အတွက် nmap package ကို install လုပ်ပေးရမယ်ဒီနှစ်ခုလုပ်ပေးရမယ်အရင်ဆုံး terminal အတွက် install လုပ်လိုက်မယ်ဒါကြောင့်မလို့ apt install nmapပြီးရင် Python အတွက် nmap package ကို install လုပ်လိုက်မယ် pip install python 3 nmap Okay လိုအပ်တာတွေ install လုပ်ပြီးသွားပြီဆိုရင်ခုနကကျွန်တော်တို့ Python program ကိုပြန်ဖွင့်လိုက်မယ်ဒီ program ထဲမှာ Python အတွက် install လုပ်ထားတဲ့ nmap package ကိုထည့်လိုက်မယ်ဒါကြောင့်မလို့ဒီနေရာမှာ import nmap3 အခုကျွန်တော်တို့အသုံးပြုတဲ့ nmap က version 3ဒါကြောင့်မလို့ nmap3 ပြီးရင် nmap ဆိုတဲ့ variable တစ်ခုအသုံးပြုလိုက်မယ်ဒီ print banner အောက်မှာရေးလိုက်မယ် nmap equal nmap3.nmap ဒီနေရာမှာ n က capital N ပေါ့နော်ဒီ statement nmap3 ထဲမှာရှိတဲ့ nmap ကိုအသုံးပြုပြီးတော့ object တစ်ခုဖန်တီးလိုက်တာဖြစ်တယ်ဒါကြောင့်မို့ဒီ nmap ဆိုတဲ့ variable ကအရင်ရေးခဲ့တဲ့ program တွေတွေကလို့ string တို့ integer တို့ကိုကိုးစားပြုတဲ့ variable မဟုတ်ဘူးဒီမှာက object တစ်ခုကိုကိုးစားပြုတဲ့ object variable အမျိုးအစားဖြစ်တယ် Okay ဒီ nmap ထဲမှာ function တွေအများကြီးရှိတယ်အဲ့ထဲမှာအရင်ဆုံး port တွေကို scan လုပ်တဲ့ scan.port ဆိုတဲ့ function ကိုသုံးကြည့်မယ် scan လုပ်လို့ရလာတဲ့ result ကို variable တစ်ခုနဲ့ assign လုပ်ပေးရမယ်ဒါကြောင့်မလို့ scan ports equal nmap dot အသုံးပြုမဲ့ function က scan.ports scan dot ports scan.ports ထဲမှာ scan လုပ်ချင်တဲ့ host name ကိုရေးပေးရတယ် host name ဆိုတာ scan လုပ်ချင်တဲ့ IP address သို့မဟုတ် website address ပေါ့နော်အဲ့တော့ဒီလက်သေးကွန်းဆောင်ကွင်းထဲမှာကျွန်တော်ရေးပေးရမယ်ဥပမာဆိုရင် www.hackthisSite.org တပည့်ကုတ်ပိတ်လက်သေးကွန်းပိတ်ဒီ hackthisSite.org ဆိုတာက hacking အတွက်လေ့ကျင့်ဖို့အသုံးပြုလို့ရတဲ့ website တစ်ခုဖြစ်တယ်အော်ဒီနေရာမှာတခြား website တွေသို့မဟုတ် IP address တွေသုံးမယ်ဆိုရင်တော့ကျွန်တော်တို့သတိထားပြီးတော့အသုံးပြုသင့်တယ်ဘာလို့လဲဆိုတော့ post scan လုပ်တာကိုတချို့နိုင်ငံတွေမှာတရားဝင်ခွင့်ပြုမထားဘူးဒါကြောင့်မို့သတိထားပြီးတော့သုံးသင့်တယ် Okay ဒီ statement က top port number တွေကို scan လုပ်တဲ့ statement ဖြစ်တယ် top port ဆိုတာ server တွေမှာအမြဲလိုလိုအသုံးပြုလို့ရှိတဲ့ port တွေကို scan လုပ်တာဖြစ်တယ် scan လုပ်ပြီးရလာတဲ့ result ကို scan port ဆိုတဲ့ variable ကိုထည့်ပေးမှာဖြစ်တယ်နောက်ကြောင်းမှာ scan port ထဲက result ကို print statement နဲ့ထုတ်လိုက်မယ် print scan ports Okay ဒီ program ကို save ပြီးတော့ကျွန်တော် run ကြည့်လိုက်မယ် program run နေပြီ Okay အခုမြင်ရတာတွေက scan လုပ်လိုက်လို့ရလာတဲ့ port တွေနဲ့သက်ဆိုင်တဲ့အချက်လက်တွေဖြစ်တယ်ဒီလိုအချက်လက်ပုံစံမျိုးတွေကို JSON format လို့ခေါ်တယ်အခု port information တွေက JSON format နဲ့ထွက်လာတာမလို့ကျွန်တော်ဒီတိုင်းဖတ်ကြည့်မယ်ဆိုရင်ရှုပ်ထွေးနေလိမ့်မယ်ဒါကြောင့်မလို့ JSON viewer app တစ်ခုကို download ချလိုက်မယ် Play Store ထဲမှာ JSON viewer လို့ရှာလိုက်မယ်ဒီထဲကတစ်ခုကို download ချလိုက်မယ်ဥပမာဆိုရင်ဒီ JSON Genius editor ဆိုတော့ install လုပ်ပြီးတော့သုံးကြည့်လိုက်မယ်
Okay open လုပ်လိုက်မယ်ပြင် database ကိုပြန်သွားပြီးတော့ scan လုပ်ထားတဲ့ port information တွေကို copy ကူးလိုက်မယ်ပြင်ခုန JSON genie ကိုပြန်သွားလိုက်မယ်အဲ့တော့ဘယ်ထဲကိုထည့်မလဲဆိုတော့ဒီ open JSON နဲ့ကို paste လုပ်ကြည့်မယ်load ဒါတွေက JSON information တွေဖြစ်တယ်အဲ့တော့တစ်ခုချင်းစီကျွန်တော်ဝင်ကြည့်လိုက်မယ်ဆိုတော့ဒီထဲကိုအဲ့တော့ဒီ JSON genies က JSON information တွေကြည့်ဖို့တိတ်အဆင်မပြေဘူးကျွန်တော်တခြား JSON viewer ကို Play Store ကနေ install ထပ်လုပ်ကြည့်လိုက်မယ်အဲ့တော့ဘယ်ဟာကို install လုပ်ပြီးတော့သုံးကြည့်မလဲဆိုတော့ JSON XML tools အဲ့ဒီ tools ကိုကျွန်တော်သုံးလို့ကောင်းမလားမသိဘူးကြည့်လိုက်မယ်ဒီမှာတော့ viewer လည်းပါတယ်ဒါကိုကျွန်တော် install လုပ်ကြည့်လိုက်မယ်ပြင် app ထဲဝင်လိုက်မယ်ဒီမှာ paste text ဆိုတာရှိတယ်ခုန copy ကူးထားတဲ့ JSON information တွေကို paste လုပ်လိုက်မယ် Okay အခုဆိုရင် JSON data တွေကိုကျွန်တော်အခုလိုရှင်းရှင်းလင်းလင်းဖတ်လို့ရသွားပြီအဲ့ဒီမှာတွေ့ရတဲ့ IP address က scan လုပ်လိုက်တဲ့ website ရဲ့ IP address ဒီ IP address မှာ port 10ခုတွေ့ရတယ်ပထမတစ်ခုကဘာ port လဲဆိုတော့ port 21 response မလုပ်ဘူးဒုတိယတစ်ခုက port 22 state က close ဖြစ်နေတယ်ဒီ port ကဘာ service လုပ်လဲဆိုတော့ name မှာ SSH ဆိုတော့ SSH အတွက်အသုံးတဲ့ port စပြင် port တစ်ခုချင်းစီရဲ့ status တွေကိုအခုလိုကျွန်တော်တို့တွေ့ရမယ်နောက် result က runtime ကတော့ scan လုပ်ဖို့အတွက်ကြာတဲ့အချိန်ပေါ့နော် state ကတော့ scanner နဲ့သက်ဆိုင်တဲ့အချက်လက်တွေစပြင်ကျွန်တော်အခုလိုမျိုးတွေ့ရမယ် Okay ဒါကတော့ nmap package ကို Python ထဲမှာအသုံးပြုဖို့မှဖြစ်တယ် nmap ထဲမှာနောက်ထပ်အသုံးပြုလို့ရတဲ့ function တွေအများကြီးရှိသေးတယ်အကယ်၍ကိုယ့်အကူစမ်းသုံးခြင်းသုံးလို့ရအောင် nmap package link နဲ့တခြားဆက်နေတဲ့ link တွေကိုကျွန်တော်ထည့်ပေးထားတယ်အားလုံးကိုကျေးဇူးတင်ပါတယ်